ရပိုင်းကပြိုကျခဲ့တဲ့စံညောင်မြို့နယ်စံညောင်တောင်ရက်ကွက်နဲ့အောင်ချမ်းသာရက်ကွက်ကြားမှာရှိတဲ့အောင်ချမ်းသာမြစ်ထွက်ရေနုံမြောင်းမြေရင်းနယ်ရန်ပြိုကျမှုကိုစံညောင်မြို့နယ်ပြည်သူ့လွတ်တော်နဲ့တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်တွေတာဝန်ရှိသူတွေဟာမေလ29ရက်နေ့ညနေပိုင်းကလာရောက်ဆစ်ဆီခဲ့ပါတယ်ဒီမြေရင်းနယ်ပြိုကျမှုနဲ့ပတ်သက်ပြီးပြည်သူ့လွှတ်တော်နဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်တို့မှမေးခွန်းထုတ်တင်သွင်းထားပြီးဖြစ်သလိုဌာနဆိုင်ရာအတွင်းစုံစမ်းမေးမြန်းမှုတွေကိုလုပ်ကိုလုပ်ရမယ့်ကိစ္စဖြစ်တယ်လို့လည်းစံညမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဘိုးဘိုးကအခုလိုပြောပါတယ်ဟိုလုပ်ငန်းသဘောအရဆိုလို့ရှိရင်ဗျဒီလိုကိစ္စမျိုးတခုအပြည့်ဆွင့်ဖြစ်တယ်ဆိုတာပြည့်စည်ဖြစ်ရှိတယ်ဆိုတာနဲ့ဗျ Departmental Inquiry လို့ခေါ်တယ်ပေါ့နော်ဒါဌာနဆိုင်ရာအတွင်းစုံစမ်းစစ်ဆေးမှုပြုလုပ်ရပါတယ်ခင်ဗျရန်ကုန်တိုင်းဒေသကြီးထွတ်တော်မှာလည်းမိကုန်းပို့ထားပါတယ်ပြည်သူ့လွှတ်တော်မှာလည်းမိကုန်းပို့ထားပါတယ်အခြေအနေဘယ်တော့သိရမလဲမသိရှောင်းအဲ့ဒီဥစ္စာကတော့လုံထုံးလုံနီးရဆိုတော့နည်းနည်းခြားတတ်ပါတယ်ဒါပေမဲ့အခုလိုမျိုးနော်ဟိုတော်တော်အရေးကြီးရလို့ထင်တဲ့ကိစ္စတွေဆိုရင်လည်းအမြန်တတ်ပါတယ်မြေရင်းနယ်ရန်ပြောကြရတာဟာစံချိန်စံညုံမမီလို့ပြောကြရတာဖြစ်ပြီးအရင်အစိုးရလက်ထက်ကရန်ကုန်မြို့တော်စီမံတရားရေးကော်မတီတစ်ခုလုံးမှတာဝန်ရှိပြီးအများပြည်သူအနေဖြစ်စေမှုစံချိန်စံညုံမမီမှုပြည်သူ့ဘဏ္ဍာငွေဖြုန်းနှီးမှုတွေကြောင့်အရေးယူတဲ့ကိစ္စလို့မြင်တယ်လို့စံချောင်းမြို့နယ်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးတော်ရောင်ကအခုလိုပြောပါတယ်ပြောကြတယ်ဆိုတာစံချိန်စံညုံမမီလို့ပြောကြတာဖြစ်ပါတယ်နောက်တစ်ချက်ကစနစ်တကျဒီဟာကိုကျွန်တော်တို့နိုင်တာမှုစမ်းစစ်မှုတွေမလုပ်ခဲနဲ့ဤဆိုလေလုပ်လို့ဒါဖြစ်တာလည်းသိကြပါတယ်အဲ့ဒီအတွက်ဒီဟာပေါ်မှာတော့ရန်ကုန်မြို့စီမံရေးကော်မတီအင်ဂျင်နီယာဌာနလန်တရာရဲ့လုပ်ပိုင်ဆောင်ရွက်ခဲ့သောပုဂ္ဂိုလ်များအားလုံးမှတာဝန်ရှိပါတယ်။သို့တော့ဌာနတစ်ခုလည်းကတာဝန်ရှိရလားဆိုတော့မဟုတ်ပါဘူး။ယခင်စီမံရေးကော်မတီတစ်ခုလုံးမှတာဝန်ရှိပါတယ်ဒီကိစ္စ။ဒီပိုင်းကတော့ကျွန်တော်တို့ဥပဒေကြောင့်ဆိုဒီမှာကျွန်တော်တို့ဒီရန်ကုန်မြို့စီမံရေးကော်မတီဥပဒေနေတော့၎င်းဌာနဆိုင်ရာလုံထုံးလုံနီးနေတော့၎င်းဒါကတော့ဒီတိုင်းဒေသကြီးအစိုးရဘက်ကဆောင်ရွက်ရမယ့်ကိစ္စဖြစ်ပါတယ်လက်ရှိမှာမေလ22ရက်နေ့ကစံကြောင်းတောင်ရက်ကွက်နဲ့အောင်ချမ်းသာရက်ကွက်ကြားမှာရှိတဲ့ပေ150ခန့်ပြိုကျခဲ့တဲ့ရင်းနှုံမြောင်းမြေရင်းနယ်ရန်ကိုရန်ကုန်မြို့တော်စီမံတရားရေးကော်မတီလန်ဒတာပြည်ပြင်ထိန်းသိမ်းရေးဌာနကပြင်ဆင်မှုတွေပြုလုပ်နေတာကိုလည်းတွေ့ရပါတယ်ပြီးခဲ့တဲ့မေလ22ရက်နေ့မွန်လဲတနင်္လာပိုင်းကစံကြောင်းတောင်ရက်ကွက်နဲ့အောင်ချမ်းသာရက်ကွက်ကြားမှာရှိတဲ့မြစ်ထွက်ရင်းနှုံမြောင်းမြေရင်းနယ်ရန်ပြိုကျမှုစတင်ဖြစ်ခဲ့ပါတယ်။ပြိုကျမှုကြောင့်ပြင်ဆင်မှုတွေပြုလုပ်နေချိန်မှာပဲမေလ23ရက်နေ့မှာတော့ရှမ်းလန်းထိပ်ဖက်ချက်မှာရှိတဲ့မြစ်ထွက်မြောင်းရဲ့မြေရင်းနယ်ရန်ပေနေရာခန့်လောက်ဆက်လက်ပြိုကျခဲ့ပါတယ်။အောင်ချမ်းသာမြစ်ထွက်မြောင်းကို2015ခုနှစ်အောက်တိုဘာလမှစတင်ကဘတ်ဂျက်ငွေကျပ်တန်း400ချမှတ်ပြီးပြန်လည်ပြုပြင်ခဲ့ပါတယ်။